စစ်ရှုံးနေတဲ့ကျန်းဖက်မင်းအောင်လှိုင်ဟာမိန်ကုန်းထွက်ပြောလာပါတယ်စစ်ကောင်စီတပ်တွေအရှုံးများနေတာဟာပြည်ပနိုင်ငံတွေကတော်လှန်ရေးအင်အားစုတွေကိုကူညီပေးနေတာကြောင့်လို့စွပ်စွဲပြောဆိုသွားပါတယ်ခင်ဗျာခိုင်းတာလို့ဖို့စာထုတ်ဝေးတာခင်ဗျာတဲ့ချက်ချင်းပေါ်လာရုပ်မှရလေအဖရိမာမျက်လုံးမြူဆောက်ယူဖြစ်ရရှာအောင်ပြောတာဟုတ်ပါတယ်ဗျာအောင်ခုပြောတာမှန်ပါလိုက်ဗျာအောင်ခုပြောတာထိပါတယ်ဗျာလာချူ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 ကုံမီပြီးပြီးကုံမီကုံမီကုံမီမုံကုံမီကုံမီကုံမီမုံမေကုံမီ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 စင်စင်စင်ကုံမီပြောင်းအမလေးရရှာကျမတို့မူကြပါစားခင်ဗျာသတင်းနဲ့ဟာတာအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်2024ခုနှစ်ဩဂတ်လ6ရက်နေ့ရဲ့သတင်းထူးတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကျွန်တော်ဝေရမစစ်ရှုံးနေတဲ့ကျန်းဖက်မင်းအောင်လှိုင်ဟာမိန်ကုန်းထွက်ပြောလာပါတယ်စစ်ကောင်စီတပ်တွေအရှုံးများနေတာဟာပြည်ပနိုင်ငံတွေကတော်လှန်ရေးအင်အားစုတွေကိုကူညီပေးနေတာကြောင့်လို့စွပ်စွဲပြောဆိုသွားပါတယ်ခင်ဗျာနေပြည်တော်နဲ့ရန်ကုန်မှာစစ်တပ်ထောက်ခံပွဲနဲ့MNDAA စန့်ကျင်ပွဲပြုလုပ်ဖို့နေစားကရတဲ့စစ်တပ်ထောက်ခံသူတွေမဘာသာတွေနဲ့အမျိုးသားရဲ့အစွန်းရောက်တွေစတင်စုဝေးနေတယ်လို့သိရပါတယ်။လာရှိုးမှာတော့ဆိုင်ငယ်နဲ့ပစ္စည်းခိုးယူသူ3ဦးကို MNDAA အထူးရက်တပ်ဖွဲ့ကဖမ်းဆီးပြီးပိုင်ရှင်ထံကိုဆိုင်ငယ်ပြန်ပေးလိုက်တယ်လို့သိရပါတယ်။တပ်သားတွေစုဆောင်ပေးနေတဲ့မေဂဂီရီရက်ကွက်အုပ်ချုပ်ရေးမှူးဖြိုးတန်တာအောင်နဲ့ညီမဖြစ်သူတို့ပြစ်ခတ်ခံရပြီးတေဆုံးသွားပါတယ်ခင်ဗျာ။ဒီသတင်းတွေနဲ့အတူဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပရမဆုံးသတင်းတစ်ပုတ်အနေနဲ့ရှမ်းမြောက်မှာကြုံနေရတဲ့စစ်ပွဲတွေအပါအဝင်အကြမ်းဖက်စစ်ကောင်စီတပ်တွေရင်ဆိုင်နေရတဲ့ရှုံးနိမ့်မှုတွေဟာတော်လှန်ရေးတပ်တွေကိုပြည်ပနိုင်ငံတွေကပေးတဲ့လက်နက်နည်းပညာနဲ့ရိတ်ခါတွေကြောင့်ဖြစ်တယ်လို့အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကဩဂတ်လ5ရက်နေ့မှာရုပ်မြင့်သံကြားမိန့်ခွန်းကနေစွပ်စွဲပြောဆိုလိုက်ပါတယ်ခင်ဗျာဘယ်နိုင်ငံဆိုတာကိုတိတိကျကျပြောဆိုတာမရှိပေမဲ့အိန္ဒိယတရုတ်နဲ့ထိုင်းနယ်ဇက်တွေကရတဲ့လက်နက်တွေကြောင့်သူ့ရဲ့တပ်တွေအထိနာနေရလို့ဝန်ခံခဲ့တာပါ။ရှမ်းပြည်နယ်မြောက်ပိုင်းကကိုကန့်ဒေသနဲ့လာရှိုးမြို့တို့ကိုသိမ်းပိုက်ထားတဲ့ကိုကန့်တပ် MNDAA အသုံးပြုခဲ့တဲ့ drone တွေ short dive drone တွေဟာပြည်ပပညာရှင်တွေရဲ့အကူအညီနဲ့အစစ်မြင့်ထားတဲ့လက်နက်တွေဖြစ်တယ်လို့စစ်ကောင်းဆောင်မင်းအောင်လှိုင်ကဆိုပါတယ်။MNDAA ရဲ့တိုက်ခိုက်ရေးဒရုန်းတွေကိုပြင်ပကြေးစားနည်းပညာရှင်တွေကအကူအညီပေးကအစစ်မြင့်ထားတာလို့သူကစွပ်စွဲထားတာပါ။ဒါအပြင်ကရင်မျိုးသားအစည်းအရုံး KNU ကစစ်တောင်းမြဝမ်းမှာစစ်ပွဲအသစ်စဖို့ပြင်ဆင်နေကြောင်း KNU တပ်မ1-3နဲ့5တို့ပါဝင်တိုက်ခိုက်မယ်လို့သတင်းရကြောင်းသူကညီးတွားခဲ့ပြီးထိုင်းနယ်စပ်ကရလာတဲ့လက်နက်တွေကိုအသုံးပြုနေတယ်လို့ပြောဆိုခဲ့ပါတယ်ခင်ဗျာ။2020ပြည်နှစ်ရွေးကောက်ပွဲမှာ NLD ပါတီရဲ့မင်းပဒမမှု70တန်းကျော်ပြုလုပ်ခဲ့မှုတွေကြောင့်နိုင်ငံတော်မှာမတည်ငြိမ်မှုတွေဖြစ်ပေါ်လာခဲ့ရပါတယ်။ဒါကြောင့်နိုင်ငံတော်ရဲ့ယာယီသမ္မတကနေမြို့သားကာကွယ်ရေးနဲ့လူကြီးကောင်စီအစည်းအဝေးခေါ်ယူပြီးတပ်မတော်ကိုဖွဲ့စည်းပုံခြေကားဥပဒေညီနိုင်ငံတော်ရဲ့တာဝန်ကိုထိန်းသိမ်းစေခဲ့ပါတယ်။လက်ရှိမှာလည်းကင်းရယူနေတဲ့တပ်မဟာ1-3-5တုံးကိုပူပေါင်းပြီးစစ်တပ်မြစ်တဲ့ဝိုက်မှာတပ်ကွန်မြတ်ပေါ်ဆောင်နိုင်ဖို့အတွက်လက်ရှိကရင်ယူဥက္ကဋ္ဌနဲ့စစ်စစ်ရုပ်တို့ကပူပေါင်းကြံစည်တယ်ရှိတယ်ဆိုတဲ့သတင်းတွေကိုလည်းရရှိထားပါတယ်။ပြည်ပနိုင်ငံအချို့ဟာလက်နက်ကင်တောင်းကြသူတွေနိုင်ငံရေးသဘောထားကွဲလွတ်သူတွေကအထက်ဘက်လမ်းစဉ်ဆောင်ရွက်နေကြတဲ့အဖွဲ့အစည်းတွေကိုငွေကြေးရရှိအောင်အစားအသောက်ရရှိအောင်စီးပွားရရှိအောင်လက်နက်ခရိုင်မီကြောက်ရရှိအောင်ဤပညာများရရှိအောင်အောက်ချုပ်ထပ်ဖို့အခွင့်အလမ်းများရရှိအောင်လှုပ်ဆောင်လေရှိပြီးပြည်ပြည်မီဒီယာများကိုလည်းစိတ်ဓာတ်စစ်ဆေးလုပ်နိုင်အောင်ကူညီပေးလက်ရှိတာကိုလည်းတွေ့ရပါတယ်။တရုတ်မြန်မာနယ်စပ်မှာရှိတဲ့ EO နယ်မြေအချို့မှာလက်နက်ခဲယံမီကျော်ဆက်ယုံများတီထောင်ထားပြီး
လက်နဲ့များခဲရံများဖောက်ခွဲပစ္စည်းများထုတ်လုပ်နေတာကိုလည်းသိရှိရပါတယ်အဲ့ဒီလက်နဲ့ဆဲုံတွေကထုတ်လုပ်တဲ့လက်နဲ့ခဲရံတွေကို PDF အမြေခံအကြမ်းဖက်သမားတွေနဲ့အခြား EU အဖွဲ့တွေကိုထောက်ပံ့တာတွေရောင်းချတာတွေပြုလုပ်နေတာကိုလည်းတွေ့ရှိရပါတယ်လူကြိုးတက်ဖို့များကဖန်ဆီးရံပြီးတဲ့လက်နဲ့တွေခဲရံအများစုဟာလည်းအဲ့ဒီဆဲုံများကထုတ်လုပ်တဲ့လက်နဲ့ခဲရံများဖြစ်တာကိုလည်းတွေ့ရှိရပါတယ်ဒီလိုလည်းနဲ့ခိုင်ပြီးကြောက်ဆဲုံတွေတီထောင်နိုင်ဖို့ဆိုတာတာမန်ချင်းတွေနဲ့မရနိုင်ပါဘူးငွေချင်းအင်အားနဲ့ဤပညာအင်အားများများစွာလိုအပ်တာဖြစ်တာကြောင့်ဒီဆဲုံတွေလက်ပတ်ဖို့ငွေချင်းနဲ့ဤပညာအင်အားဘယ်နည်းကရရှိတာလဲဆိုတာကိုလည်းစစ်စစ်သွားမှလည်းဖြစ်ပါတယ်မြန်မာနိုင်ငံတောင်ပိုင်းဒေသမှာရှိတဲ့လက်နက်ကိုင်ဖွဲ့များကိုင်ဆောင်နေတဲ့လက်နက်များဟာဆိုရင်လေထိုင်းမြန်မာနယ်စပ်မှောက်ခုံလမ်းကြောင်းကနေတင်သွင်းလာတဲ့လက်နက်များပဲဖြစ်ပါတယ်EU အဖွဲ့တွေနဲ့ PDF အမြေခံအကြမ်းဖက်ဓမ္မတွေကန်ဆောင်နေတဲ့စက်တွေစက်တွေ drone တွေလက်နက်ခရမ်းတွေဟာအခုဆိုကအရင်မြင့်တွေကရရှိနေတာပဲဖြစ်ပါတယ် MNDA TNL အကြမ်းဖက်တောင်းကျောက်သူများနဲ့ဆက်ဆက်ဖော်တွေတုံးနေတဲ့ drone ဘုံတွေရွက်တိုက် drone တွေဟာဉာဏ်ပညာအရအစစ်မြစ်တင်ပြင်ဆင်ထားတဲ့ပစ္စည်းများဖြစ်ကြောင်းလည်းတွေ့ရှိရပါတယ်သူတို့တုံးဆွဲနေတဲ့ drone တွေဟာပြပဈေးကွက်မှာဝယ်ယူရရှိနိုင်ပေမဲ့ဓာရီကိုပြင်ပကျေးစားဤပညာရှင်မနဲ့ပူပေါင်းပြီးဤပညာရအစစ်မြင့်တန်တဲ့ဓာရီတဘက်မှာပုံမအသုံးမဝင်အောင်ပြုပြင်ထားတာတွေကိုလည်းတွေ့ရှိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နေပြည်တော်နဲ့ရန်ကုန်မြို့တော်ခန်းမရှိမှာဒီကနေ့မနက်ပိုင်းအကြမ်းဖက်စစ်ကောင်စီထောက်ခံပွဲနဲ့ MNDAA စန့်ကျင်ပွဲပြုလုပ်ဖို့နေစားကရတဲ့လူတွေမဘာသာတွေနဲ့အမျိုးသားရေးအစိုးရတွေစတင်စုဝေးနေကြောင်းသိရပါတယ်ခင်ဗျာဩဂတ်လ6ရက်နေ့မှာအကြမ်းဖက်စစ်ကောင်စီက MNDAA စန့်ကျင်ပွဲတွေပြုလုပ်ဖို့ညွှန်ကြားချက်ထုတ်ပြန်ခဲ့ပြီးဆန္ဒပြပွဲတွေအတွက်လိုအပ်တဲ့လူတွေတည်ယူပို့ဆောင်ရေးယင်ကားတွေစီစဉ်ပေးဖို့နဲ့ရေတံဘူးထမင်းဘူးတွေစီစဉ်ပေးဖို့သက်ဆိုင်ရာတိုင်းနယ်ပြည်နယ်အကြမ်းဖက်စစ်ကောင်စီတွေကိုညွှန်ကြားခဲ့ကြောင်းသိရှိရပါတယ်ဒီနေ့မနက်9နာရီချိန်မှာတော့ရန်ကုန်မြို့တော်ခန်းမ8မှာဝါစိမ့်နေအလန်နေစစ်တပ်အလန်နေခိုင်ဆောင်ထားတဲ့လူတွေတဖြည်းဖြည်းစုဝေးနေကြတယ်လို့သိရပါတယ်နေပြည်တော်မြို့တော်ခန်းမရှိမှလည်း MNDAA စန့်ကျင်ရှုတ်ချပွဲအတွက်စစ်ကောင်စီထောက်ခံသူတွေကလူစုနေကြပြီးမနက်ပိုင်း10နာရီချိန်မှာဆန္ဒပြပွဲတွေလုပ်ကြမှာဖြစ်ကြောင်းအကြမ်းစစ်တပ်ကိုထောက်ခံတဲ့စစ်တပ်လော်ဘီနဲ့အမျိုးသားရေးအစွန်းရောက်နောင်တော်လေးဇော်ဖုံးဟင်းစံဝင်းတို့ကဟောပြောမှာဖြစ်ကြောင်းသိရပါတယ်ခင်ဗျာရှမ်းပြည်နယ်မြောက်ပိုင်း MNDAA တပ်ဖွဲ့တွေထိန်းချုပ်ထားတဲ့ဒေသတွင်းကသတင်းတွေနဲ့ဆက်ချက်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းလားရှိုးမြို့မှာဆိုင်ငင်နဲ့ပစ္စည်းခိုးယူသူ3ဦးကို MNDAA အထူးရဲတပ်ဖွဲ့ကဖမ်းဆီးပြီးဘိုင်းရှင်ထံကိုဆိုင်ငယ်ပြန်ပေးပို့လိုက်ကြောင်း MNDAA ကသတင်းထုတ်ပြန်ပြောဆိုထားပါတယ်။ဩဂတ်လ2ရက်နေ့လားရှိုးမြို့မှာဆိုင်ငင်နှစီအပါအဝင်ပစ္စည်းခိုးယူသူ3ဦးကိုတရင်ရတွားရောက်ဖမ်းဆီးခဲ့တာလို့ဆိုပါတယ်။ပစ္စည်းခိုးယူသူ3ဦးထံကနေဆိုင်ငင်နှစီဖုံးချော်လုံး DVB စက်တွေနဲ့အခြားပစ္စည်းတွေတွေ့ရှိရကြောင်းဆိုင်ငယ်နှစီကိုပိုင်ရှင်ထံကိုပြန်လည်ပေးအပ်ခဲ့ကြောင်းသိရှိရပါတယ် MNDAA ကဇူလိုင်လ25ရက်နေ့ကနေစတင်ပြီးလာရှုံမြို့နယ်ကိုတိမ့်ပိုက်ရရှိပြီးတဲ့နောက်လုံခြုံရေးကင်းလှည့်တာတွေပြန်လည်ထူထောင်ရေးအတွက်လှုပ်ဆောင်တာတွေအပါအဝင်အုပ်ချုပ်ရေးရန်တရားကိုစတင်နေပြီဖြစ်ကြောင်းတရားဝင်ကြေညာထားတာလည်းဖြစ်ပါတယ်ခင်ဗျာဒီကနေ့နေ့လည်ခင်းနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးမြို့အောင်မြသာဆန်မြို့နယ်မှာစစ်တပ်အတွက်တပ်သားတစ်စုဆောင်းပေးနေတဲ့စစ်ကောင်စီခန့်မေဂကီရီရက်ကွယ်အုတ်ချုပ်ရည်မှုဖြိုးတန်တာအောင်နဲ့ညီမဖြစ်သူတို့ပြစ်ခတ်ခံရပြီးတင်ဆုံသွားကြောင်းမန္တလေးမြို့ကပြည်သူတချို့ရဲ့ပြောဆိုချက်နဲ့စစ်တပ်လော်ဘီ Telegram တွေရဲ့ဖော်ပြချက်တွေကသိရပါတယ်ဒီကနေ့ဩဂတ်6ရက်နေ့မနက်9နာရီခွဲအချိန်မန္တလေးမြို့အောင်မြေသာဆန်မြို့နယ်မေဂကီရီရက်ကွယ်18လမ်း82လမ်းလမ်းတောက်မှာစစ်ကောင်စီခန့်မေဂကီရီရက်ကွယ်အုတ်ချုပ်ရည်မှုဖြိုးတန်တာအောင်နဲ့ညီမခင်ဖုန်းစုတို့ကိုဆိုင်ငယ်နဲ့တနတ်သမားချို့ကပြစ်ခတ်တဲ့အတွက်နှစ်ဦးစလုံးပွဲချင်းပြီးတည်ဆုံသွားခဲ့တာပါလက်ရှိမှာတော့စစ်တပ်ကမန္တလေးမြို့နယ်အောင်မြေတာဆန်မြို့နယ်မှာဂိတ်ချစစ်ဆင်မှုတွေလှုပ်ဆောင်နေပြီး CCTV မှတ်တမ်းတွေကိုလည်းလိုက်လံတောင်းခံနေကြောင်းသိရှိရပါတယ်ပြစ်ခတ်သွားတဲ့နားမှာ CCTV တွေရှိသလားဆိုပြီးတော့လိုက်မင်းနေတယ်လို့ဒေသခံပြည်သူတို့ကပြောပြပါတယ်မန္တလေးမှာများမကြာမီတော်လှန်ရေးတပ်တွေကဝင်ရောက်တိုက်ခိုက်မယ်ဆိုတဲ့သတင်းတွေကြောင့်အကြမ်းဖက်စစ်ကောင်စီကလုံခြုံရေးတင်းကြပ်မှုတွေလှုပ်ဆောင်လာတဲ့အပြင်ရဲစခန်းတွေတပ်စခန်းတွေနဲ့မြို့ရင်းအထက်မြင့်တိုက်မြင့်နေရာတွေမှာနေရာယူကင်းမုံချထားမှုတွေစနိုက်ပါသမားတွေချထားမှုတွေရှိနေကြောင်း
စစ်ဘက်သတင်းရင်းမြစ်တွေထံကသိရှိရပါတယ်ခင်ဗျာ။ August 6ရက်နေ့ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအားလုံးကိုစိတ်နှပြချမ်းသာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဆုမကောင်းတောင်းလိုက်ရပါတယ်ခင်ဗျာ။ထူးခြားတဲ့သတင်းတွေနဲ့အတူမကြာခင်မှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါမယ်။ဒီကဲဦးကြရောခင်ဗျာ။ဒီရတာတောင်ဝင်ခြေပြောမှာဝတ်တရားပေါ့ဗျာဟုတ်ပါတောင်ဝင်ရှိလို့မဟုတ်ဘဲနဲ့တောင်ဝင်သိလို့စ조사လုပ်ဆောင်နေကြတယ်ဒီဒေါ်လာရေးမှာပြည်သူတွေကလည်းပြည်သူနိုင်ငံပါတယ်လို့ခင်ဗျားတို့ကျွန်တော်တို့ဒေါ်လာအမှုပညာရှင်တွေကလည်းအမှုပညာနဲ့တင်ဆက်ရမယ်ကျွန်တော်တို့နိုင်တဲ့အမှုပညာနဲ့ဝင်ထမ်းရမယ်ဗျာကိုရန်ကြီးကလည်းတည်င်းတောင်ဝင်တဲ့ပြည်သူကိုတောင်ဝင်ခြေပြောသွားပါပြီဟုတ်ကဲ့ကြည့်ရှုနေတဲ့သူတွေကလည်းနေ့စဉ်တိုင်းလိုလိုဝင်ရောက်ပြီးတော့တည်င်းထူးတွေကိုကျွန်တော်တို့ဒီတည်င်းနဲ့ဟာသအစီအစဉ်မှာကျွန်တော်တို့တည်င်းကားလေးဖြစ်ဖြစ်ပြောမှုပြောဖို့ရွှင်ဖို့အတွက်ဟာသတွေနဲ့အတတ်နိုင်ဆုံးစူးစမ်းပါတယ်ဟုတ်ပါဗျာအဲ့တော့ခင်ဗျားတို့ကျွန်တော်ခေါင်းတော့လေးနဲ့လူရှင်တော်တို့ရဲ့သဘောတဘာဝရတင်ဆက်ကြပါစို့ပြည်စရာမြေမရှိတော့တာကြောင့်စစ်ကောင်စီကလေစစ်ကောင်စီကပြည်စရာမြေမရှိတော့တာကြောင့်တွေးကနေမထီတာမို့တွေးကနေသူကတွေးတွေးပြီးတော့နေမထီတိုင်မသားတွေဖြစ်နေတာအော်တွေးတွေးပြီးတော့အမှန်ဘဝအနာပြည်သူများကိုစံနာမပါထုတ်ဖို့ခိုင်းရိုင်းရိုင်းလိုက်လေကွာအကိုကြီးအေးစံနာပါမထုတ်ဖို့လို့ရမှာလေစံနာမပါထုတ်ဖို့ခိုင်းလေဆိုတော့ဘလို့တော့ကိုကြီးစံနာထုတ်ဖို့တယ်ဆိုတာမင်းသိတယ်မလားမင်းနဲ့ငါတို့ဟိုမင်းတို့ငါတို့ဒီဒေါ်လာရေးအစမှာဘာလက်နဲ့မပါပဲနဲ့စစ်ကောင်စီကမတရားမဲလိမ့်နေမဲခိုးနေဆိုပြီးတော့ပြည်သူအစိုးရကိုပယ်ထုတ်အဲထုတ်ဖယ်ထုတ်လိုက်တဲ့အချိန်မှာမင်းတို့ကတော့ဆန္ဒပြခဲ့ဆန္ဒပြလေရိုးသသာပြည်သူအားလုံးဆန္ဒပြတယ်အော်အော်တောင်းနေဟုတ်တယ်မြန်မာတိုင်းကလုံးတန်းနဲ့ချီတဲ့ပြည်သူတွေဆန္ဒပြဆန္ဒပြရတယ်အဲ့ဒါဆန္ဒထုတ်ဖို့တာအင်းအခုကဆန္ဒမပါဘဲနဲ့ထုတ်ဖို့လဲဆိုတာကဘာမှတော့မရှိဘူးကြားတော့မကြဘူးတခါမှမကြဘူးအော်မင်းဒါအကွာဟောင်းပဲလေကွာဟုတ်လားစစ်တပ်ရဲ့နှစ်ပေါင်းများစွာကျင့်သုံးလာတဲ့အကွာဟောင်းပဲဘာဘာသားတွေအမျိုးဘာသားသာသနာတွေနန်းစီရဲ့နန်းစီဒီယန်တွေကိုထုတ်ပြီးတော့သူကဒီတိုက်ပြည်မှာဖြစ်နေတဲ့စစ်မီးတွေဟာတိုက်ပြည်မှာဖြစ်နေတဲ့တိုက်ပွဲပေါင်းများစွာတွေဟာငါတို့တော်လိုက်ရာစုကအကြမ်းဖက်တာပါဆိုပြီးတော့သူတို့လည်းမနိုင်တော့အဲ့ဒီလူတွေနဲ့ဒီဆန္ဒထုတ်ဖို့ပြီးတော့အဲဆန္ဒမပါဘဲနဲ့ထုတ်ဖို့ပြီးတော့သူကဆန္ဒပြခိုင်းတာလေဟုတ်လားအဲ့ဒါဆိုအခုဆန္ဒဘာမှပြမှာဟာမြန်မာနိုင်ငံအနှံ့ပြမယ်သာပြောတာပါကွာရန်ကုန်တော်မှအစင်မပြေတော့ပါဘူးနေသောင်သူတို့ဆန္ဒပြအောင်ကိုသူတို့ကဘသူ့ကိုဆန္ဒပြမှာအော်တော်လိုက်ရာစုတွေဆန္ဒပြမှာလေလာရှိုးတို့အာမိုးမိတ်တို့တိန်းတာတဲ့တော်လိုက်အင်အားစုဆန္ဒပြမှာဟုတ်လားအေးအစအကောင်လုံးကတော်လိုက်အင်အားစုပဲအဲသူ့ကိုသူကဘသူ့ပြမှာလို့အဲ့တော်လိုက်အင်အားစုတွေဆန္ဒပြမှာလို့ဩအေးဘသူကပြပါလဲလို့မဘာသာတွေအဲ့ဟိုနန်းစီရဩနန်းစီရနေဟိုနေ့လည်းပြမှာအေးဇော်မဲလုံးတို့အဖွဲ့တွေပေါ့ကွာမူသာဝါဒဇော်မဲလုံးဖုံးဖုံးပြပြပါဆန်လုံးဆိုတဲ့ကောင်တော့အေးအဲ့ဒါလည်းဟုတ်တာပဲဒီကောင်လေးဘလို့တော့ပြည်သူလူထုပေါ့ဟာကား90တစ်စီးတောင်မှချောဆွဲထားတယ်မလို့လားဆိုတော့ဝေရင်ကျင်ညာသွားတာကား90တစ်စီးချောဆွဲတာအေးဟုတ်တယ်ဟာဒီလောက်စီသေးတွေဈေးကြီးရဈေးကြီးနဲ့ဂတ်ဈေးတွေဈေးကြီးရဈေးကြီးအဲ့ဒီကားတွေကိုညာတွေကဂတ်တွေစီတွေဖြေဖို့အတွက်စားအားထုတ်ပေးပြီးသားစားတော်ထုတ်ပေးတာအေးဟုတ်တယ်ဒီကောင်တွေအဲ့ဒါပဲနော်တိုင်းပြည်ရဲ့ဘန္ဓာမွေတွေကိုမလိုအပ်တဲ့နေရာတွေမှာသုံးလို့တိုင်းပြည်ကချွတ်ချုံကြပြီးမွေးနေတာအေးလို့ဒီလိုဆောက်ယူကိုဘယ်လိုတွေများမွေးဖွာပေးလိုက်လဲကဲအဲ့တော့ဆက်ကြပါစို့ဗျာဟုတ်ကဲ့အကျဉ်းစိုးတွေညင်စိုးတွေနဲ့ဒါကစစ်ကောင်စီရဲ့အကျဉ်းစိုးညင်စိုးတွေဒါသူတို့လုံနေကြအကျဉ်းစိုးတွေညင်စိုးတွေနဲ့အကွအဟောင်းကိုဒေးထုတ်တော့နေတုံးလိုက်ပါလေမအင်းတို့အသိဉာဏ်မဲ့တုံးလိုက်ပါလေမင်းအောင်လိုက်ဆိုတဲ့မအင်းတို့နို မိုးရှိရတာကိုကြီးတကယ်ခွန်းတော်လေးကတကယ်ပဲကောင်းပါဗျာပြည်သူလူထုရင်ထဲလဲရောက်တယ်ဟဟလားဟုတ်ကဲ့စစ်ခွေးတွေပြေးစရာမြေမရှိတော့ဘူးဟုတ်တယ်တန်မိုးရှိပါဘူးအဲ့တော့မင်းတို့ငါတို့ကဒီကောင်တည်းကအခုဒါဆိုအကွာဟောင်းတွေထုတ်သုံးပြီထုတ်သုံးပြီဒါပေမဲ့ပြည်သူလူထုကမအမှမအတော့တဲ့ဥစ္စာကိုဆန္ဒပြဒါပေမဲ့တခုတော့စိုးရင်စရာကောင်းတယ်ဆန္ဒပြမှာလည်းပြည်သူတွေပဲဆိုပြည်သူနဲ့ဒီကောင်တွေထိတ်တိုက်တွေ့ပြီတာအင်းဒါပေမဲ့ပြည်သူတွေကလည်းအရင်တော့ကလည်းတို့မဲဆွယ်ကားလေးတုံးကလည်းပြည်သူလူထုကဟိုနေစားကားတွေရတယ်စားအတော့ရတော့ဒီကောင်ဒီဘက်မှာသူအဲဆန္ဒပြသလိုလုပ်တယ်နောက်ပြီးတော့မဲပြီးတော့လေသူတို့ယုံကြည်တဲ့ပါတီကိုမဲပြီးပါတီကိုမဲပြီးအဲ့တော့မင်းနဲ့ငါနဲ့ကွယ်စားကြီးအများကြီးမပြောတော့ဘူးကွာပြောမနေနဲ့ကွာဒီကောင်နဲ့တရားမရှိဘူးဟာမင်းအောင်လိုက်လို့ဆိုတာတရားမရှိတဲ့ကောင်အမှန်တရားကိုမသိတဲ့ကောင်ဓမ္မကိုမသိတဲ့ကောင်နေဒါပေမဲ့မင်းတို့ကတော့အမှန်တရားနဲ့ဓမ္မကိုသိတဲ့ကောင်နေဆိုတော့ဒီကောင်တွေတရားတန်လေးနည်းနည်းပေးပြီးတော့ဆုံးမလိုက်ရအောင်ကဲဆုံးမပလိုက်မယ်ကွာလာချူမူကော
မျိုးပြုတ်ကုန်တာအယူကျင်ဆိုးရင်ကျူးတုန်ခါ PDF ကဖက်စီပြန်လာတမိုင်းတိုင်းမှုသုံးယောက်ပါဟာမိုင်းလိုက်လာရပါပဲခင်ဗျာဟာလာရှုံမို့ကောဘာဖြစ်တယ်မျိုးပြုတ်ကုန်တာမျိုးကုန်ကုန်တာစစ်ကောင်စီကမျိုးပြုတ်ကုန်ဟုတ်လားတိုက်မှုသုံးယောက်ပါဟဲ့အယူကျင်ဆိုရင်ကျိုးတုံခါအော်အယူကျင်ဆိုရယ်ရင်ကျိုးတုံခါဟာဒါဘောဟာမိုက်လိုက်လားစားသားနေရရလို့ရှိရင်ရွတ်လေဟာရွတ်ကြည့်လိုက်မယ်ညီလေးတရားစံလေးနဲ့ဘူတင်ကြဆိုအာကိုတွေ့တာဟာဘာတူလဲတတတအားရုရှားကေပါဟောရုရှားကိုအာကိုလားဖော်လန်ဖာဖူตัวโซมะจาคินยีพ่อเพนพ่อเปลี่ยนแกมาเรชาโออากูล่ะอีบาอากูบะเซ็งโซโซเลกองเนี่ยกูเรชาโออากูเนี่ยปูตินจาโซอากูตွယ်ตาอากูตွယ်ตาฮะดะดะเรชาเกบาอะกูเรชาโอเกไกเนบีอ๋อเรชาโอปะทวยดอลลาร์เลกองดิอีเลกโกเฟดอลลาร์เลกองดิตะเฉิงโนก็จะรออีบาอากูบะโซบะเซ็งโซโซเลกองดิเอ๊ะแทบเยอะมั้ยติ้งบายเยจูစင်ကူမြေမှာခင်ငတုံးတို့စစ်ရှုံးနေတာရုံမဲမဲပြီးဘုံကျဲလေတာ73ယောက်ပြည်သူပေးဆက်ရာမရိုင်းလိုက်တဲ့ကောင်လေးစင်ကူကိုတိမ့်လာတဲ့အခါမှာမနိုင်တဲ့အခါမှာရှုံမဲမဲပြီးလေနဲ့ဘုံကျဲတာမနေ့ကပြည်သူ73ယောက်ပေးဆက်လိုက်ရနော်ဟုတ်ဗျာဒီကောင်လေးကဒီလိုပဲဟမ်ခက်ဆက်ဆက်ရုံမှလာခဲ့ရတာပြန်လော်မယ်ကွာပြန်လော်မယ်နော်စန္နာပြဘူးအဘရူစာလွာဘာမှမပြောပဲချောဆွဲမယ်ကွာ။ကားရီကားရီကားရီဟို60ဒစီတဏီဖွေရှာကိုကန်တက်မျိုးပြက်စီဟိုရ။အာကိုကန်တက်ကိုသူတို့ကဆန္ဒပြမှာ။ကိုကန်တက်ကိုဆန္ဒပြမှာ။အာ60ဒစီနဲ့ရဲရဲ60ဒစီနဲ့မဲတော့ရဲရဲရဲတော့ပါသေးတာဟာ။ဆူတောင်းလေရမလား။ကိုကန်တက်သွားမလုံးနဲ့ဟိုကဖိုက်တာတဲ့ဟွိဟွိဟွိเออเนาะไอ้เนาะแทบပြောไปค้ายน่ะลูกผู้สาทุเวราคิดในตะเด้นฉะชินบ่ล่ะยกมาอย่าเลยอภริมาญะลงมิ้วสอกอยู่พี่อาชาอ๋อโดดออกมาเลยครับอ๋อคือโดดออกมาเลยครับอ๋อคือโดดออกถีบมาเลยครับลาชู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 กုံมีบีบีกုံมีกုံมีกုံมีโมกုံกုံมีกုံมีกုံมีโมไม่โมไม่โมไม่โมกုံมีกုံมีกုံมีสิ้นสิ้นสิ้นกုံมีเปี่ยวมีแฮ่มายนารีอมุลีรัสเซียกูเกเกเอ้กูเย่เจตุရှင်บิดาสุปริตาเปียตะเด็งก็เปียวชินสีโบบ่ะเปียโอเคไอ้ตะเด็งเนี่ยหาตาอสีสีโกเกเกเนี่ยจนเนี่ยนึกเสร็จจักบ่ะซูโอเคบ่ะกูเย่ปี่ดูบ่เสดนามทมิตรตามทติสสาไม่ရှိเดกองนี่อ่ะปี้เสียไม่มีရှိတော့ပြေးစရာမရှိတော့ပြေးစရာမြေမရှိလို့ဒီကောင်တွေသွားစရာတနေရာပဲရှိတယ်အဲ့ဒါဝေစီတိုင်းသိပြည်သိကဘာပါတိတဲ့လူမဆန်းတဲ့လောက်ရက်တွေကိုပြည်သူပေါ်တက်စာမထအပြစ်ကလည်းများကြတာဟုတ်အပြစ်ကများလို့ဒီကောင်တွေသွားမှာငရဲမှာဆိုရင်ဒီကောင်တွေကများတော့လူကြက်မှာရမမင်းကြီးတော်တို့ကြောင့်အပူဟာလေလူတက်ခဲ့တဲ့တဘိုးတဲ့တမားတွေကဟမ်လူတက်ခဲ့တဲ့တဘိုးတဲ့တမားတွေကိုပဲစာသူများတော့ငတ်ဆိုးသလိုဟမ်အဲ့ဒီလိုအဲ့လိုအတွင်းနဲ့ခလေးလဲတက်လူကြီးလဲတက်အဖိုးလည်းတက်အဖွားလည်းတက်တဲ့လူရောက်ပါလေအမြင့်ပြက်စစ်တက်ဆိုတော့နောက်တစ်ချိန်မှာပြည်သူပေါ်မြေတားထားတဲ့လူအစ်စ်တွေနဲ့တမူအစ်စ်ပြန်လဲထူထောင်ကြပါစို့ပူလောင်လာတဲ့ပြည်သူဘဝတွေစင်းရဲတာမကြာရအောင်တည်င်းနဲ့ဟာတကအာနာရှင်ကိုအမြင့်ပြက်ရင်အပြစ်တက်မှာမို့ကဲကိုကဲကဲကိုကြီးခရီးဆက်ကြပါစို့ဗျာ